ကျွန်တော်ဒီနေ့ cycle profile image တစ်ခုစောက်ပြပေးခြင်းပါတယ်ဒီလိုမျိုးလေးအမ် cycle image လေးအလဲမှာရှိရပြီးရင်အပြင်မှာဒီကျွန်တော်ဒီအပြာရောင်အကွင်းလေးပေါ့ဟိုကျွန်တော် Facebook လိုမျိုးဗျာအဲ့လိုမျိုးတစ်ချက်ဒီနေ့စောက်ပြမယ်အရင်ဆုံးကျွန်တော်ဒီ Flutter project မှာအဲကျွန်တော်ဒီ cycle reflector ဆိုတဲ့ဒီ Flutter SDK ကပါတယ် widget လေးကိုသုံးမယ်တော့မဲ့ပြီးရင်ကျွန်တော်ဒီ cycle reflector မှာဆိုရင်ဘာတွေရှိလဲဆိုတော့ဒီမှာ attribute တွေကအများကြီးပဲ chain ရော background color တွေရောဒါမဲ့ကျွန်တော်လက်ရှိဒီလိုပုံစံလေးလုပ်မယ်ဖြစ်တဲ့ကြောင့်ဒီ background color ဆိုပြီးကျွန်တော် background image ဆိုတဲ့ခေါင်းလေးသုံးလိုက်အဆင်ပြေပြီအဲ background image မှာကျွန်တော်ဒီ image network ဆိုပြီးကျွန်တော်ဒီဟိုကျွန်တော်ပေါ်ချင်တဲ့ image လေးကိုအထည်ထည့်ပေးလိုက်ရအောင်အဓိကကျွန်တော်ဥမာဒီပုံလေးပေါ်ချင်တယ်ဗျာဒီ profile image ဆိုတော့ဆိုကျွန်တော်ဥမာ URL တစ်ခုကိုရှူလိုက်မယ်ယူပြီးတော့ရင်ဒီအကောင့်တစ်ခု copy ကိုလိုက်မယ် copy ရင်ဒီ image network ဆိုတဲ့ဒီ flutter ရဲ့ဒီ network image widget ထဲကိုဒီ URL ထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်တို့ camera set ကို okay ခုဆိုရင်ကျွန်တော်လိုချင်တဲ့ပုံလေးတော့ပေါ်နေပါမယ်ပြဿနာဒီကောင်ကဟုတ်ပေါ်ကန်နေအဲ့ဒါကြောင့်ကျွန်တော်ဒီကောင်းကိုနည်းနည်းကြည့်လို့ကောင်းတော့အလေကိုပို့လိုက်ပါဘလားကျွန်တော် center ဆိုပြီး widget လေးနဲ့ wrap လုပ်လိုက်မယ် okay အဲ့ကောင်းလေးကအလေရောက်ပါပြီဒါမဲ့ဒီမှာပြဿနာပါလဲဆိုတော့ဒီကောင်းလေးကသေးနေအဲ့ဒါလေးကိုကျွန်တော်ဒီလိုမျိုးနည်းနည်းလေးဒီလိုမျိုးကြီးကြီးလေးဖြစ်သွားအောင်ဒီလိုကြီးကြီးလေးဖြစ်သွားအောင်ကျွန်တော်တို့အဲ့ကောင်းကိုနည်းနည်းကြည့်တိုင်း okay ဒီ cycle avatar ဆိုလဲ flutter ဒီ sdk မှာပါ flutter sdk ပါလို့ဟိုဒီ cycle avatar widget မှာဆိုရင်ဒီ radius ဆိုတဲ့ကောင်ရှိတယ်။အဲ radius ရေဒီကောင်ဘာလုပ်လဲဆိုတော့ဒီ image ကိုကျွန်တော်ကြီးအောင် size ထည့်ပြီးကြီးအောင်လုပ်လို့ရတယ်။ဒါပေမဲ့သေးအောင်လုပ်လို့ရ။ Okay ကျွန်တော်ဆိုရင်ဒီကောင်ကို radius ဆိုပြီးကျွန်တော်ဒီကောင်ကို80လောက်ပေးလိုက်မယ်။ Okay ။ဒီ size ကို80လောက်ပေး80လောက်ပေးကျွန်တော်လုပ်ကြည့်ဘာဖြစ်သွားမလဲ။ Okay ကြီးသွားတယ်။ပြောမှဆိုရင်ဒီပုံစံလေးပေါ့။ Yeah okay ဒီမှာဆိုရင်နည်းနည်းဒီကောင်နည်းနည်းပူကြီးတော့ဒီကောင်100လောက်ထားပြန်ပေးရအောင် Okay အဲ့ဆိုရင်ကျွန်တော်ရဲ့ဒီ cycle reflector လေးကနည်းနည်း size က GY okay ကျွန်တော်တို့ကျန်တဲ့ဒီပုံအလေအပုံလေးရောင်းပါကြီးအခုဆိုကျွန်တော်တို့ဒီအပြင်ကအကွင်းလေးတစ်ခုဆက်ဆောင်ကြည့်အောင်ဟုတ်ပြီလားအဲ့ဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီ cycle reflector မှာပဲကျွန်တော်တို့ဒီ knob တစ်ခု rub line မှာပေါ့ cycle တစ်ခု okay အဲ့တော့ကျွန်တော်တို့ဒီ widget ဆိုတဲ့ကောင် cycle reflector okay အဲ့ကောင်ကိုကျွန်တော်ဘာလုပ်ရမလဲဆိုတော့ radius ဆိုပြီးဒီကောင်က90 100ဆိုတော့ဒီကောင်100နဲ့35လောက်ပြည်တယ်โอเคပြီးရင်အဲ့ကောင်ကိုကျွန်တော်ဘာလုပ်ပေးရမလဲဆိုဒီအကွင်းလေးကိုအဲ background color ဆိုပြီးကျွန်တော်ဒီ color တော့အဲ blue ဆိုပြီးအပြောင်းလေးပြည်တယ်โอเคအဲ့ဆိုရင်ကျွန်တော်တစ်ချက်ကြည့်တိုင်းโอเคကျွန်တော်တို့ဒီလိုမျိုးအပြာရောင်အကွင်းလေးတော့ဖြစ်သွားပြီဒါပေမဲ့ဒီ image နဲ့ဒီအပြာရောင်ကြားထဲမှာဒီကောင်အဖြူရောင် space တစ်ခုရှိโอเคဒီမှာဆိုရင်ကျွန်တော်မရှိသေးဘူး okay အဲ့လိုမျိုး space တစ်ခုကျွန်တော်ထည့်ထည့်မယ်ထည့်ထည့်ကျွန်တော်ဘာတော့ရမလဲဆိုတော့ဒီလိုမျိုးပဲဒီ cycle avatar widget တစ်ခုဒီမှာ wrap လိုက်မယ် okay cycle avatar wrap လိုက်ပြီးကျွန်တော်ဒီမှာ size ပြလိုက် radius ဆိုပြီးအဲ့ radius ကောက်တဲ့နည်းနည်းသေးလိုက်မယ်ဒီကောင်တရားဆယ်လောက်ပြလိုက်မယ်တရားဆယ်လောက်ပြလိုက်မယ် okay ဒီကောင်လည်းဒက်စီမန်လေးထားဒက်ပယ်လေးထားပြလိုက်ပြီးရင်ကျွန်တော်အဲ့ကောင်ကိုဒီ background color ဆိုပြီး color dot white ဆိုပြီးလူတွေဖြစ်ကြည့်တော့ okay အဲ့ဆိုရင်တွေ့လားကျွန်တော်လိုချင်တဲ့ဒီလိုမျိုးပုံစံလေးတစ်ခုဖြစ်သွားပြီဟုတ်ပြီလားဒီကောင်ကို100လောက်မပေးဘူး100ငါပေးတယ်နည်း true ကျွန်တော်ကောင် okay အခုဆိုရင်ကျွန်တော်လိုချင်တဲ့ဒီလိုပုံစံလေးဖြစ်သွားပြီ okay ဒါလေးကတော့ဒီဒီလိုမျိုး cycle profile image ကိုဘယ်လိုလုပ်ရလဲဆိုတော့ဥပမာအနေနဲ့အဲဒီလိုမျိုးလေးတစ်ချက်စောက်ပေးတာပါ其实挺好